ုနှစ်သက်တဲ့အရိယာပုံနဲ့ကိုယ့်ရဲ့စိတ်တိုင်းကြရှိဘူးဆိုတာကြိုးစားလို့ပြုပြင်ပေးပါအလုံးပြည့်စုံပြီဆိုရင်ကိုယ့်ရဲ့မူလကမ္မထမ်းဖြစ်တဲ့ကိုယ်ထင်ရှားတဲ့အာယုံလေးတွေမှာစတင်ပြီးတော့ယူပါနာသီဝမှာအာယုံစိုက်တဲ့ပုဂ္ဂိုလ်ကလည်းနာသီဝမှာအာယုံလေးမိအောင်လို့ကြိုးစားယူပြီးရှုကြတဲ့ယောဂီများအတွက်တရားအသည့်ပုံမှာထိုးထိုးထင်ထင်အမြင်ရှင်းလို့မရှုရမှန်းနဲ့ရှုရတာလေးကိုကွဲပြားခွဲခြားပြီးသဘောရှင်းဖို့တမျိုးသောဥပမာကိုပြောရင်တချို့ကနားလေတယ်တချို့ကနားမလဲဘူးဒါကြောင့်မလို့လေဥပမာတွေမျိုးမျိုးပြောပြီးတော့သင်ပေးရတယ်တမျိုးနဲ့တပေါင်းပေါက်တဲ့ပုဂ္ဂိုလ်ဒီနောက်တမျိုးနဲ့ကြတာတပေါင်းရှင်းသွားတယ်။ဒါကြောင့်မိမိတို့အတွက်ရှင်းမှတ်နေကြတဲ့ပုဂ္ဂိုလ်ဒီမှာတရားကိုတော့ရှုပါလေသင်ပြတဲ့အတိုင်းသို့တော်လည်းပဲဘောင်းကိုချေလဲဒုပောင်ခါနှာခေါင်းနာဒီအဆန့်ရှိတဲ့ဒီအထည်ဒီပေါ်မှာတင်ပြီးတော့သာရှုမြန်းနေကြတကယ်ရှိရမှာကအထင်မှမဟုတ်ပဲသဘောကိုရှိရမယ့်အရာလေးတွေကိုတေချာကျန်တာဆွမ်းနဲ့သဘောမရှင်းတော့ရှုရင်းရှုရင်းနဲ့အထဲပေါ်ပြန်ရောက်ကြတယ်အခုမိမိတို့ရှုတဲ့နေရာမှာတေချာသဘောပေါက်ပြီးဉာဏ်ရောက်ဖို့အတွက်နားရည်လွယ်နိုင်တဲ့ဥမာလေးနဲ့ပြောမယ်ဆိုရင်မူလအဖြစ်ခန္ဓာနှစ်အဖြစ်ခန္ဓာရှိပါမည်ခန္ဓာမှာနှစ်မျိုးတည်းရှိတယ်အဲ့ဒီနှစ်မျိုးတည်းမှာအဖြစ်ခန္ဓာလေးကိုရှုလို့သင်ပေးလိုက်တယ်ခန္ဓာနှစ်မျိုးကမူလခန္ဓာရေအဖြစ်ခန္ဓာရေလို့ခန္ဓာကနှစ်မျိုးအဲ့ဒီခန္ဓာနှစ်မျိုးပေါ်မှာတကယ်တရားရှုတဲ့အခါကျတော့မူလခန္ဓာမရှုတော့ဘူးအဖြစ်ခန္ဓာလေးပဲရှုမယ်ဒါကိုလေးပဲသဘောပေါက်သွားပြီမူလခန္ဓာရဲ့အဖြစ်ခန္ဓာရဲ့နှစ်မျိုးရှိတယ်အဖြစ်ခန္ဓာကိုသာလျှင်တရားရှုမယ်ဆိုတာကိုလည်းသိသွားပြီအဲ့လိုသိလို့အဖြစ်ခန္ဓာကိုရှုတော့မယ်ဆိုတော့မူလခန္ဓာဆိုတာဘယ်ဟာအဖြစ်ခန္ဓာဆိုတာဘယ်ဟာခွဲခြားပြီးနားမလဲတော့အဖြစ်ခန္ဓာကိုရှုလို့သာပြောတယ်ဘယ်အဖြစ်ခန္ဓာရှုရမှမသိဖြစ်နေလက်ဒီလိုမဖြစ်ရအောင်လို့မိမိတို့ရဲ့တန်တန်တည်နေတဲ့အရာတွေပေါ်မှာဘယ်ဟာကမူလခန္ဓာဘယ်ဟာကအဖြစ်ခန္ဓာခွဲရှင်းပြီးတော့မှရှုရမယ့်အဖြစ်ခန္ဓာပေါ်မှာဉာဏ်ရောက်အောင်သင်ပေးမှာပါအခုကိုရှုနေတဲ့နှာခေါင်းနာဒီပေါ်မှာရှုသွင်းလိုက်လို့တိုးတာအေးတာလေးတွေရှုထုတ်လိုက်လို့တိုးတာနေတာလေးတွေပေါ်တိုင်းပေါ်တိုင်းမူလခန္ဓာနဲ့အဖြစ်ခန္ဓာကိုခွဲပြပါမယ်အထင်ပုံတန်ကြီးနဲ့တည်နေတဲ့အရာနှာခေါင်းနာဒီဆိုတဲ့အထင်ပုံတန်ကြီးကြီးရှိကလည်းရှိနေတယ်မင်းမမတိမချင်းလည်းပဲနောက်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 ဒီမှာလည်းရှိနေတယ်။အဲ့ဒါလို့ရှိနေတဲ့အရာကိုမူလခန္ဓာလို့နားလည်လိုက်။ကိုကြည့်လည်းရှိတယ်၊မိလည်းကြည့်လည်းရှိတယ်၊ညနေကြည့်လည်းရှိတယ်။ပုံရံထဲကြီးနဲ့တည်ပြီးရှိနေတဲ့အဲ့ဒီသဘောကိုမူလခန္ဓာ။အခုရှုသွင်းလိုက်တဲ့အခိုက်အတန့်မှာတိုးသွားတယ်၊အေးသွားတယ်။ကိုယ်ပစ္စုပ္ပန်ရှုပြီးမှဖြစ်ပေါ်လာတဲ့အဖြစ်ခန္ဓာလို့နားလည်လိုက်။ဒုလာဣရာလေးကအဖြစ်ခန္ဓာ
Yan shuto lai pyan ne nakhaw na di so ya ji ga mula khanda. Tu tabo nui tabo li ga aphit khanda. Khanda na myo ko tabo paw twa bi. Nakhaw na di ji ga mula khanda. Tu tabo ee tabo nui tabo li ga aphit khanda.တရားရှုဆိုတော့နှာခေါင်းနာတိကြီးရှုတာမဟုတ်ဘူးတို့တော်ဤတော်နေတော်လေးကိုရှုနေတာအဖြစ်ခံတာကိုရှုတယ်လို့နားလည်လိုက်ပါအဲ့ဒီတဘောလေးကိုတဘောညာရောက်သွားရင်ခေါင်းမူလာရင်ခေါင်းဒီမူလခန္ဓာမူတဘောလေးကအဖြစ်ခံတာခေါင်းကြီးကိုမကြည့်နေမူတော်လေးဆိုတဲ့အဖြစ်ခန္ဓာလေးကိုရှုလိုက်ပါမိမိတို့ကကောင်းမှုရင်ကောင်းကြီးကြည့်နေတော့အဖြစ်ခန္ဓာပေါ်ဉာဏ်မရောက်ဖြစ်နေတယ်ပိုင်နာတယ်ဝမ်းပိုက်တာမူလခန္ဓာနာလဘောကအဖြစ်ခန္ဓာဝမ်းပိုက်မှာအာယုံပြုတ်ပြီးတင်းနာရောတာကိုကြည့်နေတယ်ဝမ်းပိုက်ကမူလခန္ဓာတင်းနာရောတာလေးကအဖြစ်ခန္ဓာအဲ့ဒီလိုခွဲခြားခွဲခြားပြီးတော့သဘောဉာဏ်ရှင်းအောင်ရှုနိုင်ရင်ယောဂီတရားရှုပါရမခက်ခဲတော့ပါဘူးသဘောပေါ်မှာအချိန်ကြီးကြာညောင်းလာတာနဲ့အမျှဉာဏ်ရောက်သွားရင်ဝမ်းမြောက်စရာကောင်းတော့အောင်ကိုအပေတကားပြည့်စုံနိုင်တဲ့အသိဉာဏ်စွမ်းအားဟာကိုယ်နှလုံးသားမှာကိန်းသွားမှာပါဒါကြောင့်တစ်မျိုးမဟုတ်တစ်မျိုးနဲ့ရှင်းရှင်းပြီးတော့နားလည်အောင်သင်ပေးပါလေမိမိရဲ့တန်တန်မှာဒုနာတယ်ဆိုရင်ဒုကမူလခန္ဓာနာတဘောလေးကအဖြစ်ခန္ဓာအဲ့ဒါကိုခွဲခြားနားလည်ပြီးတော့ရှုတတ်အောင်အလေ့ကျင့်လုပ်ပါကိုရှုရမယ့်အရာတွေပေါ်မှာဒုနာလို့ဒုကြီးကိုကြည့်ရတာမဟုတ်ဘူးနာတဘောလေးရဲ့တဘောကိုကြည့်ရတာကြည့်ကြည့်နေသူခြေထောက်ကြီးကိုကြည့်ရတာမဟုတ်ဘူးကျင်တဘောလေးကိုတည်အောင်ကြည့်ရတာရင်ကျိုင်းမှာတုံနာခုံနာဆိုရင်ရင်ကျိုင်းကြီးကြည့်ရတာမဟုတ်ဘူးတုံနာခုံနာရဲ့အဖြစ်ခန္ဓာကြည့်ရတာတရားဆိုတာကတဘောဉာဏ်ရှင်းလေးရှုရတာအခက်အခဲမရှိလေပဲအခုယောဂီများတက်ကိုသိပဲမြင်လွယ်အောင်လို့သဘောပေါက်လွယ်အောင်သင်ပြပါတယ်။ခန္ဓာနှမျိုးတည်းရှိတယ်။မူလခန္ဓာနဲ့အဖြစ်ခန္ဓာ။အဲ့ဒီခန္ဓာနှမျိုးမှာမူလခန္ဓာကိုတရားမရှိဘူး။အဖြစ်ခန္ဓာကိုပဲတရားရှိမယ်။မူလခန္ဓာကြီးကပေါ်ရနေရပဲ။အဖြစ်ခန္ဓာကအရှုခံပေါ်တဲ့သဘောတရားလေးတွေဖြစ်လို့သူရှိပါမှာနှာခေါင်းနာတိကြည့်ရင်ဒုသဘောဤသဘောနေသဘောဒီအဖြစ်ခန္ဓာသူကြည့်ပါကိုယ့်ရဲ့ခန္ဓာကိုယ်တစ်ခုလုံးတစ်ခုလုံးမှာလှုပ်လှုပ်ရွရွမုန်းမလေးတွေပေါ်မယ်တစ်ခုလုံးတစ်ခုလုံးကြီးကမူလခန္ဓာလှုပ်လှုပ်ရွရွမုန်းမလေးတွေရဲ့သဘောကအဖြစ်ခန္ဓာအော်ဒီခန္ဓာနှမျိုးမှာမူလခန္ဓာဆိုတာငါတို့ထိုင်နေတဲ့ဒီကိုယ်ကောင်ကြီးပါလားဉာဏ်လုံးနဲ့မြင်တွေ့နေရတဲ့ဒီကိုယ်ကောင်ကြီးပါလားအဖြစ်ခန္ဓာဆိုတာလုတ်ပြန်လာတဲ့သူ့တယ်အောင်တယ်တုံတယ်ခုံတယ်တိုးတယ်အေးတယ်နိုးတယ်ဆိုတဲ့ဒီသဘောလေးတွေပါလားအဲ့ဒါလေးတွေကိုကြည်ကြံနာကြွယ်ပြောင်းအောင်ခွဲပြီးတော့မှအဖြစ်ခန္ဓာပေါ်မှာဉာဏ်ရအောင်ကြည့်ခုကြည့်ခုမရှိတဲ့သဘောလေးဟာအဖြစ်ခန္ဓာရဲ့သဘောပါအဲ့ဒါလေးကိုမြင်သွားရင်ဖြစ်ပျက်ကိုလည်းမြင်သွားပြီးရှုရတာလည်းပင်ပန်းဆင်းရဲခြင်းမရှိတော့ပဲအခက်အခဲတွေကလုံမြောက်ပြီးတော့သိစရာရဲ့သိတာရဲ့သိစရာရဲ့သိတာရဲ့လို့မိမိတို့ရဲ့ဉာဏ်မှာကောင်းစွာရှင်းလာလိမ့်မယ်ပထမတော့အဲ့ဒီသိစရာလေးတွေကိုလိုက်ကြည့်တဲ့နေရာမှာဟိုလိုက်ကြည့်ဒီလိုက်ကြည့်နဲ့တကူလုံးမှာအနှံ့ကိုလိုက်ကြည့်ရတယ်အဖြစ်ခန္ဓာလေးပုံမှာသဘောပေါက်လာလို့ဉာဏ်ရောက်သွားရင်တကူလုံးတကောင်လုံးပုံမှာခြုံပြီးတော့တတိတဲ့နဲ့သိပြီးကြည့်လို့ရသွားပြီနေရာနဲ့ကိုလိုက်ကြည့်ကြမလို့တော့ဘူးတိဇာရဲ့တိတာရဲ့တိဇာရဲ့တိတာ
ဟောဒီကိုယ်ကမူလခန္ဓာကြီးပြောင်းပြီးတော့မှတဘောခန္ဓာလေးရဲ့အရှိအမှန်လေးကိုသူ့တဘောလေးပြတိုင်းပြတိုင်းပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်ပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်နဲ့ဒါပဲမြင်ရတော့ရဲ့အဲ့ဒီအသိဉာဏ်လေးရအောင်လို့ခန္ဓာနှမျိုးပေါ်မှာဉာဏ်ရောက်အောင်အထင်နဲ့တွေ့ရတဲ့တဘောကမူလခန္ဓာအဲ့ဒီမူလခန္ဓာရဲ့နေရာမှာဖြစ်ပေါ်နေတဲ့ပုံတန်ထဲတွေမတွေ့ရပဲနဲ့သဘောများဖြစ်နေတဲ့တရားလေးတွေရဲ့အဖြစ်ခန္ဓာလေးတွေကထိုးထိုးထင်းထင်းနဲ့မြင်အောင်ကြည့်ပြီးရွတ်ဆိုခြင်းနေမပါစိတ်ထဲကတိတိလုပ်ခါတွေမပါစီပဲနဲ့အတိမှန်မြင်မှန်ရအောင်ကြိုးစားရှုပါပြနေကြပါသူကကိုစီကိုစီကိုရဲ့စိတ်တိုင်းကြအရိယပုဂ္ဂိုလ်ကိုပြုပြင်ပေးကြပါတရားရှိမှပညာအထောက်ကျတဲ့ယောဂီတိုင်းခန္ဓာဉာဏ်စိုက်တဲ့ဝိပဿနာအလုပ်ကိုကိုယ်တိုင်ကိုယ်ကျရှုမှတ်ပွားများအားထုတ်ဖို့စတင်ပြီးတော့ကြိုးစားပြီးအတိမှန်အမြင်မှန်ရဖို့အတွက်၃ညသုံးစား၃ချက်ကိုရှင်းဥစွာဉာဏ်ရှင်းထားဖို့အရေးကြီးတယ်တောင်းရုံသုံးစားသုံးချက်ကိုမှဉာဏ်မရှင်းသေးရင်တရားအလုပ်မလုပ်ပါနဲ့ဦးဝိပဿနာတရားအလုပ်ကိုလုပ်ပြီဆိုရင်အဲ့ဒီတောင်းရုံသုံးစားသုံးချက်ဒီအရေးကြီးတော့အခြေခံလေးပေးထားတဲ့မိမိတို့ရဲ့မူလကမ္မဋ္ဌာန်းမှာအတိတ်ကိုရဲ့သွန်အားရှိတဲ့ထင်ရှားတဲ့အာယုံမှာယူမြဲယူကြပါတယ်ဘယ်နေရာမှာပဲယူယူတဲ့အထိကကဒီ၃မျိုးလေးပုံမှာဉာဏ်ရှင်းအောင်ကြည့်ချက်ရင်ဝိပဿနာဉာဏ်ကိုစီကိမ့်မှာပါတဘောကိုမြင်မရောက်သေးတဲ့နော်ဘလောက်ပဲကြိုးစားကြိုးစားအချိန်လေးသာကုန်ဆုံးသွားမယ်အတိဉာဏ်ကတော့အာကောင်းစွာနဲ့ဆွင့်မြေပြီးကိမ့်ဖို့မလွယ်ပါဘူးသိဉာဏ်ရတဲ့ယောဂီများအတွက်အခုပြောပြီဉာဏ်ပရမတ်နယခွဲပါအတ္တနတ္တဝေချတိချယုတ်နံလောကကြောင့်မကျူလာရှင်းလေမှဘွားချဘာဝနာဝိပဿနာအလုပ်ကိုလုပ်ပြီဆိုရင်အဲ့ဒီ၃မျိုးကိုရှင်းဥစွာဉာဏ်ရှင်းပါစေဒီသုံးမျိုးကမှဉာဏ်မရှင်းထားလို့အတိမှမကိရင်ဘလောက်ကြိုးစားကြိုးစားတရားအတိကိမ့်ဖို့မလွယ်ပါဘူးရှင်းစွာသဘောပေါက်ရမှာကဉာဏ်ပရမတ်နှစ်ရပ်ခွဲပါဆိုတဲ့အတိုင်းဉာဏ်နဲ့ပရမတ်ကိုအရင်ဆုံးကွဲအောင်ခွဲရမယ်ဒါကလည်းပဲရှေ့ပိုင်းကနေပြီးတော့မူလခန္ဓာနဲ့အဖြစ်ခန္ဓာရေပြင်းနဲ့ရေပွက်အထင်နဲ့သဘောရဲ့လို့ဉာဏ်မရှင်းရှင်းအောင်ရှင်းပြထားလို့ပညာပရမဟသဘောပေါက်နိုင်ပါတယ်တရားရှိကြတဲ့ယောဂီတိုင်းအတွက်အလွန်အရေးကြီးတာကဒီနှစ်ချက်မကွဲရင်နောက်အချက်တွေလည်းရှုပ်ထွေးမှာဒီချက်ကိုကွမတာလင်းတရားရှုတာဒီခရီးတွင်ပြီးတော့ကိုလိုတဲ့နိဗ္ဗာန်ပန်းတိုင်ကိုလမ်းဖြောင်းလမ်းမှန်အရောက်တက်လမ်းနိုင်မှာဖြစ်ပါလေ။အကျဉ်းသာပြောရင်တူတူငါငါအာလောဟောဒီမြင်နေရတဲ့ကိုတဲကြီးသည့်ပြညတ်ပါ။အဲ့ဒီပုံမှန်တဲ့လှုပ်တဲ့နားတဲ့ပူတဲ့အေးတဲ့တွန်းနဲ့တိုက်တဲ့တောက်နဲ့တင်းနဲ့ညောင်းနဲ့
အစရှိတဲ့သဘောတည်းကိုတော့ပရမတ်လို့အကျဉ်းမြင်ခွဲလိုက်တော့ပြညာပရမတ်ကိုသဘောပေါက်သွားတယ်။ဒါကတင်ညာသိတဲ့ရှိသေးတာ။တကယ်ဉာဏ်နဲ့ထိုးထွင်းကိုယ်တိုင်မြင်တဲ့ကိုယ်သိဖြစ်ပေါ်ကြတော့အဲ့ဒါလောက်လေးနဲ့မလုံလောက်တော့ဘူး။ပြညာပရမတ်ကိုအရင်ဆုံးခွဲပြီးနားလည်အောင်ကြီးဆိုတော့ ဒီအကျဉ်းစာပြည့်ညံ့တဲ့ပရမတ်ကိုယ်တော်နားလေသာပဲအဲ့ဒီနားလေပါတယ်ဆိုတဲ့အကျဉ်းစာကြီးကိုထပ်လောင်းပြီးတော့အနုစိတ်လေးနဲ့ရှင်းအောင်ပြောရင်ပရမတ်လို့ပြောထားတဲ့တိုးတယ်အေးတယ်နွေးတယ်နားတယ်ကျင်တယ်တောက်တယ်တင်းတယ်ကြိုက်တယ်ခဲတယ်အဲ့ဒီသဘောမှကိုပဲအမြင်မရှိရင်ပြည့်ညံ့မလွတ်ပြန်ဘူး ကိုယ်တိမဟုတ်တဲ့သူများပစ္စံဖြာလမ်းဆုံးနဲ့အတိနဲ့အချိန်ကြီးကိုကုံဆုံးနေရင်ပြညာပဲပြန်ရောက်အောင်ပါပါအဲ့ဒါလိုမရောက်ရအောင်လို့ပြညာပရမတ်ဆိုတဲ့နှစ်ချက်ကိုကိုယ်တယ်နဲ့သဘောလေးကျွမ်းလိုက်ယုံနဲ့ငါနားလေသွားပြီငါတိသွားပြီလို့မထင်နဲ့အောင်အဲ့ဒီတိုးတဲ့တင်းနဲ့တောက်နဲ့ညောင်းနဲ့ကြိုက်တယ်ဆိုတဲ့နေရာမှာ ပြီးရင်ပြရမယ်အတိကိုစိုင်းဖို့ဆွဲတိနေသမျှပြညာအထူးအရေးကြီးသွားပြီနာတာကိုနာတယ်လို့စိုင်းဖို့ဆွဲပြီးပြီးရင်ပြညာကျင်နာကိုကျင်တယ်လို့စိုင်းဖို့ဆွဲပြီးရှုနေရင်ပြညာစူရာအောင်နာတောင်းနာခုံနာတင်းနာ ဒီသဘောလေးတွေအပေါ်မှာကျင်းနေတဲ့စုတဲ့စုတဲ့အောင်းနေအောင်းနေနဲ့လိုက်ပြီးရုပ်ပြီးတော့စုစုပညာနဲ့ပဲလိုက်ပြီးတော့အမီးဖော်ပြီးတော့ပဲရှုရှုအဲ့ဒီပုဂ္ဂိုလ်ပြည့်ညတ်မလို့ခုပရမတ်ဆိုတဲ့သဘောအပေါ်မှာကိုပဲပြည့်ညတ်တယ်လွမ်းနေတာကိုမခွဲနိုင်ရင်ပြည့်ညတ်ကိုမခွာလန့်နိုင်ရင်တန်တတိအစဉ်ကိုလည်းမထွန်းဖောက်နိုင်ဘူး ခန္ဓာနဲ့ဆိုတဲ့ပုံပလန်ဒီပြည့်ညတ်တွေကိုဘရောမှကြော်လွားဖို့မလွယ်ပါဘူးအဲ့ဒီလိုကြော်လွားဖို့မလွယ်ရင်လည်းပဲအရှိတရားရဲ့ဖြစ်ပျက်ကိုခုကြည့်ခုမရှိတဲ့အမြင်လည်းမရပါအလွန်ကိုအရေးကြီးလွန်းလို့တရားရှုမဲ့ပုဂ္ဂိုလ်များတွေရှေ့ပိုင်းကနေပြီးနားမလဲလဲအောင်သဘောမပေါက်ပေါက်အောင်ရှင်းပြပါလေ အကျဉ်းသားခွဲခဲ့တဲ့ဟောဒီကောင်းကိုခြေလက်ဆိုတဲ့ကိုယ်ရဲ့ကြီးကိုတော့ပညာလို့အားလုံးသဘောပေါက်တယ်။အဲဒီပုံမှန်သဘောတရားလေးအနေနဲ့လှုပ်တယ်နားတယ်တင်းတယ်တောက်တယ်စူးတယ်အောင့်တယ်ခုံတယ်တုံတယ်ဒါလည်းပရမတ်ဆိုတာကိုသဘောပေါက်တယ်။သို့တော်လည်းအဲ့ဒီပရမတ်ကိုမှပဲထပ်လောင်းပြီးတော့အမြင်ဆိုင်ပုံနဲ့လိုက်ပြီးတော့မှတ်နေရင်အော်ပညာမလွတ်သေးပါလား။အဲ့ဒါလေးလွတ်စေချင်တာလား။ ဒီတော့ပြည့်ညတ်လို့အောင်ဘယ်လိုလုပ်မလဲကိုရှုနေတဲ့အရှုခံတရားပေါ်မှာတိုးတာလေးတွေ့ရင်တိုးတယ်လို့စိုင်းဖို့မတက်လိုက်နဲ့အေးတာလေးတွေ့ရင်အေးတယ်လို့စိုင်းဖို့မတက်လိုက်နဲ့စိုင်းဖို့လေးဖြုတ်ခိုင်းနေတာအလွယ်တကူဖြုတ်နိုင်ဖို့အတွက်ကိုရှင်းလင်းအောင်ပြောရင်ကိုမမြင်ဘူးတဲ့အရာလေးတစ်ခုကိုမြင်တဲ့အခိုက်မှာစိုင်းဖို့မစွဲနိုင်တယ်လို့ ကိုမစားဘူးတဲ့အစာကိုစားလိုက်ရတဲ့အခါမှာပေါ်လာတဲ့အရာသာကိုပြီးတော့သိလိုက်တယ်စိုင်းဖို့မစွဲနိုင်ဘူးအဲ့ဒီစိုင်းဖို့မစွဲဘဲနဲ့သိနေတဲ့အသည့်လေးတွေပဲပရမတ်ရောက်သွားတယ်ဒါလေးကိုသိစေချင်တာပါပညာပရမတ်ဆိုတာကြာဘူးမှာဝတေကရှင်းနေပြီးတော့ရင်ပါနေတဲ့အတွက်ကိုယ်တည်းလို့ထင်ရပင်နဲ့အတော်များများမကွဲပါဘူး အဲ့ဒီမကွဲတဲ့ကြားထဲမှာပဲဒီပြညာပရမတ်ကိုကွဲအောင်ထပ်လောင်းပြီးတော့အမြင်မတက်နေစိုင်းပုံးတော့မပါစီနေလှုပ်တဲ့ဘောလေးပေါ်ရင်လှုပ်တယ်လို့စိုင်းဖို့မစွဲနဲ့သိုံပြလိုက်အေးတဲ့ဘောလေးပေါ်ရင်အေးတယ်လို့စိုင်းဖို့မစွဲနဲ့သိုံပြလိုက်သိုံပြရင်ရတယ်အဲ့ဒီသိနိုင်ဖို့အတွက်လေးကိုတော်တော်ကြိုးစားရတယ်ကြိုးစားလို့သဘောပေါက်သွားလို့ဉာဏ်အမြင်ရောက်သွားရင်အဲ့ဒီသဘောလေးကိုရှုတတ်သ
မလို့ကိုမမြင်ဘူးတဲ့အရာလေးကိုမြင်လိုက်တဲ့အခါ
ကိုမစားဘူးတဲ့အစာလေးရဲ့အရသာကိုအမိဖော်လို့မရတဲ့အခိုက်သိနေတဲ့ရိုးရိုးအသည့်လေးကိုဉာဏ်အောင်ကြည့်ဖို့ပဲဒါကိုပဲဘုရားရှင်ရဲ့လိုတော်ကြာကျူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကကိုနဲ့မဆိုင်တဲ့အကြည်တစိမ့်ဆန်တဲ့အမြင်ဒါလေးကိုပုံဖော်သွားတယ်အဲ့ဒီတစိမ့်ဆန်တဲ့အမြင်ကိုနဲ့မဆိုင်တဲ့အကြည်ကိုထပ်လောင်းပြီးဉာဏ်ရောက်အောင်ဆိုပြီးတော်ရှင်များကိုအခုတိုင်းပုတ်ချုပ်လိုက်တာလေးလေးလေးနဲ့ပါတယ်နဲ့လဲနဲ့ဆိုင်ပါတယ်အပိယလည်းခက်ပါတယ်ခက်ပင်ခက်များတော့လည်းသိအောင်ပြန်ကြိုးစားရင်ရမှာပါဒါကြောင့်မလို့ရှေ့ပိုင်းကပြညာပရမန်နှစ်ရခွဲပါဒါကမကွဲသေးရင်ကွဲအောင်ကြိုးစားလိုက်ပါအတ္တနတ္တကွဲကြသေးချာပေါ်လာတဲ့အရှိတန်လေးမှာအတ္တကင်းပြောက်ပြီးတော့အနတ္တတဘောဉာဏ်ရောက်ပါစီအခုပြောနေတဲ့တရားလေးပေါ်မှာနာသီးဝလေးပင်အာယုံဆိုင်ကြည့်ဒုရာလေးပေါ်တယ်ပြီးဓာလေးပေါ်တယ်နွေးဓာလေးပေါ်တယ်အဲ့ဒီပေါ်နေတဲ့တရားလေးတွေပြီးပေါ်လိုက်ပြတ်သွားလိုက်ဖြစ်လိုက်ပြတ်သွားလိုက်ဒါကလွယ်လို့မပြပါဘူးတောတော်နဲ့နှာခေါင်းဆိုတဲ့နေရာမှာစိုက်ပြီးတော့ပြဉ္ညာနောက်ကိုပါနေတဲ့အတွက်ပျောက်ခဲတဲ့သဘောပြက်ခဲတဲ့သဘောနဲ့ကျုံနေတော့ကိုကြည့်ကိုမရှိတဲ့အမြင်မျိုးကိုမရတဲ့အခါမှာပြင်းနေတဲ့သဘောခိုင်မြဲတဲ့သဘောလေးရဲ့အနေထားလေးကိုသွားအာရုံပြုမိတော့ငါနဲ့ဤလိုက်တာငါနဲ့ပူလိုက်တာအဲ့လိုက်တာအနာလိုက်ချာဆိုတဲ့ဖောက်ပြန်တဲ့သဘောအပေါ်မှာငါတွေရောက်သွားပြီးတော့အတ္တတွေဖြစ်လာတယ်။အခုတေချာကြည့်လိုက်တဲ့အခါမှာအခုပစ္စုပန်ပေါ်နေတဲ့အတ္တလေးတွေကိုပဲသတိထားလိုက်။ဒီအတ္တလေးတွေဘယ်သူတွေဝါရဲ့အတ္တလို့အာယုံမပြုတ်နဲ့။တတန်ပြီးတတန်ကိုသာအာယုံပြုတ်။အဲ့ဒီအတ္တလေးတွေအပေါ်မှာပေါ်လိုက်ကြောက်သွားလိုက်ဖြစ်လိုက်ပြက်လိုက်ရုပ်အမှုရာရဲ့ဖြစ်ဖြုတ်နေတဲ့သဘောလေးကိုအကြည့်မခံလောက်အောင်ကိုတတန်ပြီးတတန်ကြောက်ပြက်နေတာကိုညံရောက်ရင်ကိုယ်အလိုကိုယ်အကြိုက်ကိုယ်သဘောဒါတစ်ခုမှမပါပုံလေးကဒီတန်လေးတစ်ခုပေါ်မှာကိုလိုချင်တဲ့အကြောင်းအရာလေးတစ်ခုပေါ်ပြီးကြောက်သွားပြီငါမငတ်မိသေးလို့ဆိုပြီးဆွဲထားလို့မရဘူးငါမသိလိုက်သေးလို့ပြန်ယူလို့လည်းမရတော့ဘူးဖြစ်တဲ့နေရာမှာပြက်သွားခဲ့ပြီအဲ့ဒါဒီပင်ကိုယ်အလိုကိုယ်အကြိုက်ကိုယ်သဘောဘာတစ်ခုမှမပါပါလားဆိုတာကိုပြသွားတာပေါ်လာတဲ့ယုံနံဓမ္မတွေမှန်သမျှအတ္တမဟုတ်တဲ့အနတ္တတွေအဆိုးမရတဲ့အနတ္တတွေကိုယ်အလိုကိုယ်အကြိုက်မပါတဲ့အနတ္တတွေအဲ့ဒါလေးကိုသိအောင်ကြည့်ဖို့အတွက်ပရမတ်ကိုမြင်ရှင်းပါလေပရမတ်ကိုမြင်ဖို့အတွက်ကအကျဉ်းသားအထယ်ကိုကြီးကိုတော့ခွဲခြားနားလည်ပင်နဲ့နာမမည်ဆိုင်ပုဂ္ဂိုလ်တော့တက်နေတက်ထတာဆွေးနေတော့ဖြောက်ရတာခက်နေအဲ့ဒါလေးကိုဖြောက်ကြည့်လိုက်ပါပရမတ်ကိုဉာဏ်ရောက်ပြီးတော့ယောဂီတို့ရဲ့တန်တန်မှာအတ္တကင်းပြောက်ပြီးအနတ္တတဘောလေးမြောက်သွားလိမ့်မယ်ပါလာတဲ့အစုကံလေးတွေရဲ့အခုပြောနေတဲ့အတန်လေးတွေကိုဈာတိစိတ်လေးကလည်းတစိတ်ပြီးတစိတ်ဖြစ်လိုက်ပြက်လိုက်ပဲအဲ့ဒီဈာတိလေးကိုဆွဲထားလို့လည်းမရတောင်းမှန်တိုးရှို့လို့လည်းမရဖြစ်လာတဲ့အတန်လေးကိုမဖြစ်နဲ့လို့လည်းဟန်တားလို့မရဖြစ်လာပြီးတဲ့တရားပြက်သွားတာကိုလည်းမပြက်နဲ့လို့တောင်းမှန်လို့မရဒါဒီပင်အတ္တကင်းပြောက်အနတ္တဆိုတာကိုကောင်းစွာဖော်ကျူးသွားပြီအဲ့ဒီလိုလည်းအမြင်ဉာဏ်ထဲမှာရှင်းသွားပါစေပြညာပရမတ်နဲ့ရခွဲပါ क्वे သွားပြီအတ္တနတ္တ क्वे ချတိချာအတ္တမဟုတ်တဲ့အနတ္တနဲ့မြောက်သွားပြီယုတ်နံလောကကျောင်းမှကျူလာအခုဖြစ်ပေါ်နေတဲ့တရားတွေမှာယုတ်နဲ့နံပဲရှိတယ်အဲ့ဒီယုတ်နံဆိုတဲ့တရားလေးမှာယုတ်ပေါ်ရတာလည်းအကြောင်းရှိနံပေါ်ရတာလည်းအကြောင်းရှိတယ်အလိုလိုပေါ်တာမရှိပါဘူး
ရုပ်ပါဘုဒ္ဓကံစိတ်ဥတုအာဟာရဆိုတဲ့အကြောင်းလေးမျိုးရှိတယ်။ကိုယ်စီကိုယ်စီတဦးနဲ့တဦးအရေးစင်းနေပုံတန်းနေမတူတာကံကြောင့်ဖြစ်တဲ့ရုပ်တွေ။အာဟာရတွေမိမိတို့တုံးဆောင်လိုက်တဲ့အခါမှာအနာကြီးလေးကြီးလင်းလာတာဆလံမတ်တေလို့ဖြစ်ပေါ်နေတဲ့နှိမ့်ဆက်မှုတွေငြင်းအေးသွားတာ ဒါဒီအလုံးကအဟာရကြောင့်ဖြစ်တဲ့ယုတ်တွေပါစိတ်ကြောင့်ဖြစ်တဲ့ယုတ်နဲ့ဥရုကြောင့်ဖြစ်တဲ့ယုတ်အခုမိမိတို့ရဲ့အရှုခံတရားပေါ်မှာပဲနားလည်အောင်ပြောသွားပြီမယ်ဘုန်းကြီးများအခုဟောပြီးနေတဲ့အတန်လေးတွေတတန်ပြီးတတန်ဖြစ်ပေါ်နေတယ်အဲ့ဒီဖြစ်ပေါ်နေတဲ့အတန်ဟာယုတ်တရားပါဒီအတန်ယုတ်တရားဒီ ပြောခြင်းဟောခြင်းနေတဲ့စိတ်ကြောင့်ဖြစ်ပေါ်ရတာဒါကြောင့်မလို့အကြောင်းတရားကစိတ်ပါအတန်ရဲ့ဖြစ်ပေါ်ခြင်းကဒီယုတ်လေးကအကျိုးတရားပါအကြောင်းအကျိုးလေးခွဲပြောလိုက်ပြီနော်အခုပြောနေတဲ့အတန်လေးတွေကယုတ်အဲ့ဒီယုတ်တရားအတန်လေးတွေပေါ်ရတာကပြောခြင်းနေတဲ့စိတ်အကြောင်းခံပြီးဖြစ်ရတာဒီယုတ်ဒီစိတ်ကြောင့်ဖြစ်တဲ့ယုတ်ပါ အခုပေါ်သွားတဲ့အတန်လေးကမရဲ့တိုင်လေးကိုလက်လေးနဲ့သွားပြီးတော့ထိတွေ့လိုက်တဲ့အတွက်ဖြစ်ပေါ်သွားတဲ့အတန်အဲ့ဒီအတန်ကြတော့ဥတုကြောင့်ဖြစ်တဲ့ယုံကြီးစီထုတဲ့တုံးခောက်ဒီတန်လေးတရားဥတုကြောင့်ဖြစ်တဲ့ယုံအော်ယုတ်တရားဖြစ်ပေါ်ခြင်းသည်အကြောင်းရှိပါလား အလိုလိုဖြစ်တာမဟုတ်ဘူးတဝုတယောက်တကုံးရှင်ဖန်ဆင်းရှင်ရဲ့အကြောင်းတရားမပါဘူးဒီအကြောင်းနဲ့ဒီအကျိုးပဲရှိတယ်လို့အဲ့ဒါလို့လေရုပ်ပေါ်မှာလည်းမြင်ရှင်းပါစေရောဂီတို့ရဲ့တန်တမ်းမှာအခုပြောနေတဲ့အတန်လေးတွေကိုတတိပိတတိကြာတိစိတ်လေးပေါ်နေတယ်အဲ့ဒီပေါ်နေတဲ့ကြာတိစိတ်ဒီအလိုလိုပေါ်တာမဟုတ်ပါပြောနေတဲ့ပေါ်လာတဲ့အတန်မိမိတို့ရဲ့လက်ခံနေတဲ့နာအကြီး ဒီနှစ်ခုအကြောင်းစုံလိုက်လို့ကြာတိစိတ်တစိတ်တစိတ်ဖြစ်ရတာပါစိတ်ဖြစ်ရတာဒီအာယုံထွာရအကြောင်းကြောင့်အာယုံကအတန်းထွာရကနာဒီနှစ်ခုအကြောင်းပြုပြီးတော့ကြာစိတ်ဆိုတဲ့အကျိုးပေါ်လာတယ်ဩော်ဒါကြောင့်လည်းပဲယုတ်နံလောကအကြောင်းမှကျူလာယုတ်ကလည်းပဲအကြောင်းအကျိုးရှိတယ်နံကလည်းပဲအကြောင်းအကျိုးရှိတယ် ဒီယုတ်ကြောင့်လည်းမမြဲတဲ့အတွက်ယုတ်တရားလေးလည်းချုပ်သွားတယ်။နံကြောင့်မမြဲတဲ့နံကျူးတရားလည်းချုပ်သွားတယ်။ယုတ်နံဓမ္မအရှုခံတရားဒီခုဖြစ်ခုပြက်နေပါလား။အကြောင်းမမြဲလို့အကျိုးမမြဲတဲ့သဘောတရားလေးကောင်းစွာပြတ်နေပါလားလို့ဒီသဘောလေးကိုညှဲ့ရောက်သွားရင်ယုတ်နံလောကကြောင့်မှကျူးလာရှင်းလီမှပွားကြပါဝနာရှင်းတော်မှာပဲတဲ့ တရားကိုရှုတော်ဒါကြောင့်မလို့ပညာပရမတ်ကိုအရင်နားလည်အောင်ကိုယ်အောင်ခွဲပါနာမပညာကိုလည်းတတ်ဆွမ်းသမျှဖြုတ်နိုင်အောင်လို့သိယုံသိတဲ့အသိလေးနဲ့အရာကျူးစားပါသိလိုက်တိုင်းသိလိုက်တိုင်းမှာမရှိတဲ့သဘောပျောက်ပြတ်သွားတဲ့သဘောဟာကိုယ်လိုကိုယ်ကြိုက်ကိုယ်တော်ဘာမှမပါဘူးဆိုတာကိုအနတ္တထင်ရှားအောင်ပြသွားတာကိုလည်းပဲသဘောရှင်းပါစေအဲ့ဒီတရားလေးပုံမှာပဲပေါ်လာတဲ့တရားတွေဟာ အကြောင်းအကျိုးရှိတယ်ဟိအကြောင်းမမြဲလို့အကျိုးမမြဲတဲ့သဘောတွေပေါ်မှာဒါယုံနာဓမ္မတွေရဲ့သဘောထားအမှန်ပဲလို့အစီတရားပေါ်မှာအတိမှန်လေးကိန်းပြီးတော့အမြင်ဉာဏ်ရှင်းအောင်အခုသင်ပေးလိုက်တဲ့အတိုင်းသဘောပေါက်ဉာဏ်ရှင်းရင်ကိုယ်ခန္ဓာကပြောတဲ့ယုံနာအပေါ်မှာအတိမှန်မြင်မှန်ကိန်းအောင်သာကြိုးစားရှုတော့အဲ့ဒီပုဂ္ဂိုလ်လမ်းမှန်ကိုကောင်းစွာရောက်ပြီးတော့ကိုယ်မြင်လို့သိလို့တဲ့ယု
အချက်သုံးချက်ကိုအရင်ဆုံးနားလည်အောင်ကြိုးစားသဘောပေါက်အောင်လို့ဉာဏ်လေးနဲ့
Thank you.